ီရက်သက်မဲ့အခုလောက်ကိုမတိုင်ခင်ကောတောင်းရှင်အောင်လမ်းချောင်းကနေထိုင်းနိုင်ငံကိုပြောင်းတင်ဖို့တွေတင်ဖို့သွားဖို့ရှိနေတယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းကတီးရပါတယ်မြန်မာပြောင်းဆန်ကိုဖေဖော်ဝါရီလ3ရက်ကနေဩဂုတ်လ31ရက်နေ့အထိထိုင်းနိုင်ငံကိုအခွန်ကင်းလို့ခွင့်နဲ့တင်ပို့ခွင့်ချနေတာဖြစ်ပြီးထိုင်းနိုင်ငံရဲ့ပြောင်းခွက်ရှိတဲ့ရာသီချိန်ဖြစ်တဲ့စက်တင်ဘာလကစတင်လို့ပြောင်းတင်သွင်းရမှာအခွန်ကင်းလို့ခွင့်ချရည်ရက်တန့်လေးရှိတာပါလက်ရှိပြောင်းတင်ပို့နေတဲ့အခြေအနေနဲ့ပတ်သက်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းဒုတိယဥက္ကဋ္ဌဦးတန်းစင်ထွန်းကရန်ကုန်မီဒီယာဂရုကိုခုလိုပဲပြောပါတယ်ကျောင်းစီကွက်ဘယ်လိုဖြစ်နေစီလဲရှိလဲဆိုတော့ကျောင်းစီကွက်ကတော့ဒလောဆယ်ကတော့ထိုင်းကိုပို့ဖို့အတွက်ကတော့ဒီပထမပိုင်း10ရက်ပေါ့နော်အဲတပတ်တစ်ပတ်ခါလောက်ထိဆိုတော့အဲတင်မော့ဒီနေနဲ့ထွက်ကြဖို့တော့ရှိတယ်ပေါ့နော်နောက်ပိုင်းကတော့ထိုင်းကိုတော့ဘုရားမိဒီ၈လပိုင်းကုန်တာနဲ့ထိုင်းကအခွန်ကင်းလို့ခွဲကုန်မှာဆိုတော့အဲ့ဒီအဲလက်ကိုမတိုင်ခင်တော့ဒါဟိုကော့တောင်းကျွန်တော်ပေါ့နော်ရရောက်အောင်တော့တွားကြဖို့တော့ရှိပါတယ်ကျောင်းကိုအဓိကအနေနဲ့ထိုင်းနိုင်ငံကိုကော့တောင်ရှနောင်းလန်းရေချောင်းလန်းကအပြင်စတဲ့အခြားနိုင်ငံတွေကိုလည်းပင်လယ်ရေချောင်းကနေတင်ပို့နေတာကြောင့်အခုလကုန်မှာထိုင်းနိုင်ငံကိုတင်ပို့မှုယာယီရနာပေမဲ့ဈေးကွက်အနေနဲ့အများကြီးပြောင်းလဲဖို့မရှိဘူးလို့ဦးတန်းစင်ထွန်းကအခုလိုဆက်ပြောပြပါတယ်။ဒါတော့ဟိုဒီထိုင်းကိုတော့ဒီရှေ့လပိုင်းအကုန်ပေါ့နော်ဆက်တူပေးတဲ့အခွင့်အရေးရှေ့လပိုင်းအကုန်ပေါ့အခုအဲ့ဒါကိုတော့ဟိုရှေ့လပိုင်းကုန်တာနဲ့အဲဒီထိုင်းကိုရောင်းတဲ့ဟာတော့ပြပြအောင်ပို့ကြမှာပေါ့နော်အဲကျန်နိုင်ငံကတော့နောက်ပိုင်းကတော့ထိုင်းမှာမဟုတ်လေအခြားကမ္ဘောဒီးယားအဲဗီယက်နမ်တို့ဘာတို့အဲလိုချင်တာလည်းရှိတယ်ဆိုတော့ဟိုအခြားနိုင်ငံတွေလည်းလိုချင်တာရှိတယ်ပုံမှန်တော့ရောင်းနေကြမှာပဲလေလက်ရှိမှာပြောင်းဈေးကွက်အတွင်းမှာတပိတ်သားကို7400နဲ့1500ချက်အခြားအထိဈေးနှုန်းရရှိနေတယ်လို့ဆိုပါတယ်ပြီးခဲ့တဲ့နှစ်ကထိုင်းနိုင်ငံကိုအခွန်ကင်းလို့ခွင့်နဲ့ပြောင်းတန်ချိန်တည်တရမ9တန်းနီးပါးတင်ပို့ထားပြီးအခုနှစ်ပြည်ပနိုင်ငံတွေကိုပြောင်းတင်ပို့မှုစာရင်းတွေအရဧပြီလမှာပြောင်းတန်ချိန်3,900ကျော်မေလမှာတန်ချိန်3,900ကျော်နဲ့ဇွန်လမှာတန်ချိန်3,900ကျော်တင်ပို့ခဲ့ရာ၃လသားကာလအတွင်းစုစုပေါင်းပြောင်းတန်ချိန်တတန်းကျော်တင်ပို့နိုင်ခဲ့ပြီးအမေရိကန်ဒေါ်လာ265တန်းကျော်ရရှိထားတယ်လို့သိရပါတယ်ရှင်